အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့မြင့်တစင်းဤဘယင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှေ့ရှေ့တုန်းကလက်တကောင်နဲ့မွေးတကောင်တို့ရှိခဲ့ကြတယ်။သူတို့နှစ်ကောင်ဟာမြင့်တစင်းရဲ့ကံမမှာနေထိုင်ကြပြီးအနေနီးစက်စွာရှိကြပေမဲ့မိကောင်းစီမွန်လေးတော့မဟုတ်ကြပါဘူး။အယောတော်ဝင်မရှိကြဘူး။လက်ကဟိုးမွေးရှိရှိမမျော့ကဒီမြင့်တစင်းရဲ့ဘယင်းဖြစ်ချင်နေတဲ့ဟာဟာဟာနဲ့သဘောကြစွာရီမော်တယ်။တင့်ရတင့်ရမှန်ဆန်မှမောင်မွေးအရေးချင်းမရှိပါပဲလျက်မြေပြင်ရဲ့ဘယင်လှုပ်ချင်တယ်ဆိုတာဟာတာပဲ။တကယ်ဒီမြေရဲ့ဘယင်ဖြစ်ထိုက်တဲ့သူကငါမောင်လေးပဲကွမောင်လေးပဲတဲ့။အဲ့ဒါလဲ21ရာစုရဲ့အလွန်ရီမော်ရတဲ့ပြက်လုံးပါပဲမောင်လေး။ပြက်လုံးတစ်ခုတည်းပါပဲလို့လဲမွေကတုံ့ပြန်ပြောပြောတယ်။မင်းလိုတုံနှင်းတုံနှင်းနဲ့အလုံးမဖြစ်တဲ့အကောင်ကမြေရဲ့ဘယင်လှုပ်ချင်ရတဲ့ဖြစ်မှဖြစ်ရလေဖြစ်မှဖြစ်ရလေဒီလိုအကောင်စားမျိုးလည်းရှိသေးတယ်တဲ့ဒီလိုနဲ့ပဲလိမ့်နေမွေးတို့ဟာတသွင်သွင်စည်းနေတဲ့မြေကန်ဒီမှာအနီနီးစက်ကြပဲမလဲခက်စင်စင်မေးထုကိုပြောများပဲဖြစ်ကြတာပေါ့ဒါပဲမလဲလိမ့်နေမွေးတို့ကမြေကန်မှာနေနေကြပဲမဲအနီနီးစက်ပါလျက်အလန်းဝင်နေတဲ့အသွင်ရှိနေပါတယ်နီးပါလျက်နဲ့ဝေးကွာနေတဲ့အချိန်မှာပဲမွေးကလိမ့်ကိုရံမှုတယ်တိုက်ခိုက်တယ်မွေးကလိမ့်ကိုသေစီဖို့ကြံစီတယ်သူကလိတ်ကလည်းလျင်မြန်ဖြက်လက်စွာနဲ့သူ့ကိုယ်ပေါ်အုံမိုးထားတဲ့အလွန်မာကျောတဲ့အခွန်အတင်းကိုဦးကောင်ကိုပြန်လဲထိုးသွင်းဖုံးကွယ်နေလိုက်တာပေါ့လိတ်ကိုယ်ပေါ်ကအခွန်မာကိုတော့ငါမဖောက်နိုင်ဘူးငါရဲ့အစိတ်ရည်တွေကသူ့အခွန်မာကိုစိုးရွှဲယုံမြပဲထိရောက်မှာမဟုတ်ဘူးလိတ်ခွန်ကလည်းလွယ်လွယ်ကူကူနဲ့မကြိုးပြန်နိုင်တဲ့အတန်းစားတွေကပဲဟာလို့တတိပြုလိုက်မိရဲ့မွေးကတနေ့နေ့တစ်ချိန်ချင်းပေါ့တနေ့နေ့တစ်ချိန်ချင်းပေါ့လို့မကြေချမ်းစွာနဲ့ကြုံဝါလိုက်တယ်မွေဟာလိတ်ကိုပေါက်တတ်ဖို့ကြိုးပမ်းလိုက်ပေမဲ့မျက်မြင်ထင်ရှားပါပဲ။လိတ်ကငါမသိဘူးမမွေ။ကျမ်းမှာကြံ့ခိုင်စွာတတ်ရှိထင်ရှားရှိနေစေ။မင်းရဲ့မျက်မြင်အတိုင်းပဲဟာဟာဟာလို့ပြောဆိုပြီးသဘောကျကြရီမောနေတယ်။ဆက်လက်ပြီးဒါတို့လိတ်တွေကတန်ဆွမ်းတဲ့သူတွေကျမ်းမာတဲ့သူတွေကြီးပဲ။မောင်မွေရဲ့မင်းငါကိုပေါက်တတ်တယ်မဟုတ်လား။ငါမသိသေးဘူးလေ။မင်းငါကိုမှသိအောင်မတတ်နိုင်တာ။ငါကတန်ဆွမ်းသူပဲမောင်မွေ။ငါဒီမြေတစင်းရဲ့ဘယင်ဖြစ်ပြီးဘယင်ဖြစ်ပြီလို့အာပါတရားအော်ဟစ်လိုက်တယ်။မွေကလည်းစိတ်ဆိုးမှန်ဆိုးနဲ့မောင်လေးမင်းကမြေတစင်းရဲ့ဘယင်ဟုတ်လားလို့မိမိပြောပြတာပေါ့။ဘနဲ့ဘနဲ့မောင်လေးကမြေတစင်းရဲ့ဘယင်ဖြစ်လာရမှာလေလေ။ငါတကောင်လုံးထင်းထင်းမြင်းမြင်ရှိနေပါရဲ့နဲ့ဖြစ်ရလေမောင်လေးကသူ့ကိုယ်သူမြေတစင်းရဲ့ဘယင်နဲ့ဟာတာပဲတဲ့။လေကလည်းဟုတ်တယ်မောင်မေငါမြေတစင်းရဲ့ဘယင်ဖြစ်ပြီလေလို့ထပ်လောင်းပြီးအတည်ပြုပြောလာပြန်တာပေါ့။မွေးကလည်းဘာဖြစ်လို့မင်းကမြေတစင်းရဲ့ဘယင်ဖြစ်လာရမှာလဲမောင်လေးလို့မေးလိုက်တယ်။မောင်လေးကလည်းမောင်မွေရဲ့မင်းကဒီမေးခွန်းမဲ့ထက်မြင်နေပြန်ပါပြီ။ငါမင်းရဲ့အမေကိုဖြေချနေရတာမောလာကြီးရဲ့မောင်မွေ။မှတ်ထားငါဟာအာမန်အကြီးဆုံးဖြစ်နေပြီ။မင်းကငါကိုရှင်ပြိုင်တိုက်ခိုက်လာတယ်။ငါဘာမှမဖြစ်ဘူးအေးအေးဆေးဆေးပဲမောင်မွေ။မင်းငါကိုမရှင်နိုင်ဘူးမင်းရှုံးပြီ။ငါဟာဒီမြေတစင်းမှာအာမန်အကြီးဆုံးအတန်ဆွမ်းဆုံးပဲတဲ့။မွေကလည်းနေပါအောင်မောင်လေးလို့တတိယရှိဟန်နဲ့မိတာပေါ့မင်းလိုနှစ်နှစ်ခွခွနဲ့သွာလာနေရကိုပေါ်မှာလဲအခွန်ထူထူမမကြီးကိုပင်ပန်းစွာနဲ့တဲပိုးသွာလာနေရတဲ့အစစ်မမီတဲ့အကောင်စားကဘလို့ကဘလို့တန်ဆွမ်းလာရလဲမောင်လေးလို့မေးလိုက်တယ်မောင်လေးလည်းစိတ်မရှိခြင်းတော့ပဲမင်းကဒါပဲလဲလဲမေးမြန်းနေရဲ့မောင်မွေနားထောင်ငါကိုယ်တိုင်လဲအတန်မာဆုံးငါတို့လက်အဖွဲ့စည်းဝင်တွေကအပေါင်းအသင်းတွေဆွေမျိုးတွေအေးနောက်ဆုံးမျိုးဆက်တတွေတီအတန်ဆွမ်းဆုံးဘာကြောင့်တန်ဆွမ်းရတယ်လဲဆိုရင်အဲ့ဒါမောင်မွေအထင်ကျဆုံးဖြစ်နေတယ်မဟုတ်လားလို့ပြောလိုက်တယ်။မွေလည်းစိတ်စိတ်နေပြီးတော့နားထောင်နေတာပေါ့။လိတ်ကပဲဘာကြောင့်ဒိုးလိတ်ငယ်တွေဆက်ပြီးတော့တန်ဆွမ်းကြံ့ခိုင်နေတယ်လဲဆိုရင်ညဘက်ရောက်ရင်ဒိုးလိတ်တွေဟာဒိုးဦးခန့်ကိုဒိုးအဖြတ်ခံလိုက်ရတဲ့အတွက်ကြောင့်ပဲ။အဲ့ဒါကြောင့်ဒိုးလိတ်အစုပေါင်းတွေထောင်ထောင်မီကျမ်းမှကြံ့ခိုင်နေကြတာဗျာလို့ပြောလိုက်တယ်။မွေလေလေအပေါင်းတို့ဘာအတွက်ကြောင့်တန်ဆွဲနေရတဲ့အဖြစ်ကိုထင်သာမြင်သွားဖြစ်သွားပြီးဒါလေးများလို့ပေါ့ပေါ့တနန်းသဘောထားလိုက်တာပေါ့တို့မွေတွေအားလုံးတန်ဆွဲနေကြရမယ်ဒါမှတွေ့မြင်နေရတာနဲ့တော့စိတ်ပြက်လက်ပြက်မြင်နေရတဲ့လက်တွေကိုတုံ့ပြန်ရှင်းလင်းနိုင်မယ်ဒီမြေတစင်းရဲ့ဘယင်တပါးလဲငါကိုယ်တိုင်ဖြစ်လာမှအမှန်ပဲလို့ထင်သွားတယ်မွေကလေအပေါင်းတို့ဘာအကြောင်းကြောင့်တန်ဆွဲနေကြတဲ့အနေအထားကိုပွင့်လင်းစွာပြောပြလို့တည်လာရတာပေါ့သူရဲ့ဘတ်တော်သားမွေရဲ့ပေါင်းအတွက်နီလန်ရရှိတော်လို့အာသက်တမ်းမြောက်ဝမ်းမြောက်ဝမ်းသာဖြစ်နေတယ်။
ပြီးတော့မောင်လေးထံကဘလို့အခြေအနေကြောင့်လေးအပောင်တန်ဆွမ်းနေကြတဲ့လေဆိုတာသိရှိလာရတော့အားကြမိပါတယ်ဗျာကျွန်တော်ကိုယ်တိုင်ဦးဆောင်ပြီးကျွန်တော်နဲ့ဘတ်တော်သားမွေတွေအားလုံးကိုခေါ်ဆောင်လာခဲ့မယ်ခမရတို့တွေကခမရတို့ခေါင်းကိုဝင်ဗျာကျုပ်တို့ဘယ်နေဘယ်ပုံနည်းနဲ့လက်တွေဖြတ်လိုက်တယ်ဆိုတာပေါ်လင်းစွာနဲ့ဖြတ်ပြတာပေးရမယ်လို့ပြောလိုက်တယ်လေကလည်းဖြစ်ပါရဲ့ဗျာကိုကြီ
ွေကလည်းကြိုက်တယ်မောင်လေးကြိုက်တယ်ဘယ်နေ့ဘယ်ချိန်ဘယ်နေရာလဲလူမီးတယ်လိတ်ကလည်းတပတ်ခါညဦးပိုင်းမြင်းမြင်းထင်းထင်းတနေရာတောင်ချင်ရင်မှဘလို့လဲလူမီးတယ်မွေကလည်းမမေးနဲ့တော့ရတယ်မောင်လေးလို့ဆိုပြီးကျင်းနေသွားတာပေါ့သူတို့မျိုးနယ်မွေတွေဟာတကောင်မှပဲမမကြောကြောမရှိပဲပျော့ဤဤတွေလိတ်တွေကသာမခံကြည့်မခံသာအောင်ပြောရတာငါတို့မွေတွေကထောင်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 မရှိဘူးမတန်ဆွမ်းကြဘူးအခုသူတို့တွေစီကကာယကြံခိုင်တန်ဆွမ်းတဲ့နီးလန်းတွေကိုသူတို့လိတ်တွေကပြတာမင်းငါတို့မွေတွေကနီးနာအတုခိုးရမယ်သူတို့တွေစီကအတုခိုးရရှိလာမယ့်နီးတွေနဲ့သူတို့ကိုပြန်လဲတုံ့ပြန်ပြီးမြစ်တစင်းရဲ့သရင်အဖြစ်ခံယူမယ်လူတွေပြောပြောနေကြပါရဲ့ငကြင်းစီနဲ့ငကြင်းကြော်ဖို့လားဆိုပြီးမွေအုပ်စုခေါင်းဆောင်ကတွေးတော်နေမိတာပေါ့ဒီလိုနဲ့တမတ်ချင်းဆိုထားရှိတဲ့နေ့အချိန်နဲ့အညီတမတ်နေရာကိုစုယုံရောက်ရှိလာကြတယ်။လိန်နဲ့ဘတ်တော်သားလေးတွေဟာရာပေါင်းများစွာနဲ့မွေနဲ့မွေနဲ့ဆက်သွယ်တဲ့မွေတွေရာပေါင်းများစွာအုပ်စုချင်းမျက်နှာချင်းဆိုင်တန်းစီနေကြတာပေါ့။တန်းစီနေတဲ့လိန်အုပ်စုနဲ့မွေအုပ်စုအုပ်စုနှစ်စုမှာလိန်အုပ်စုဝင်လေးတွေအသီးသီးဟာထူးခြားမှုကိုစီကိုငါရှိနေကြတယ်။အခြားတော့မဟုတ်ပါဘူး။တစ်သားတို့တစ်ချောင်းစီကိုလိန်အပေါင်းတို့ကသူတို့နဲ့မြင်းကြီးနဲ့ညှက်ပြီးထားရှိတာပဲ။စင်စစ်တော့လိတ်အပေါင်းတို့ဟာချင်းဆိုထားတဲ့ညအူပိုင်းမှာအောက်ခြေရင်ကိုရောက်လာမှခြေကိုအုံပြုပြီးတစ်သားတို့တစ်ချောင်းစီကိုတဲပိုးလာခဲ့ကြခြင်းဖြစ်တယ်။လိတ်ကကျုပ်တို့လိတ်တွေဘာကြောင့်များတန်ခိုင်တန်ဆွမ်းနေရသလဲဆိုတာအချင်းချုပ်ပဲပြောပြပါမယ်။မွေအပေါင်းတို့ခမားတယ်။အရင်နာလိတ်ခေါင်းဆောင်ကကျုပ်တို့လိတ်အပေါင်းမှာကိုစီကိုစီတစ်သားတို့တစ်ချောင်းစီမြေနဲ့တဲဆောင်လာရှိပါတယ်။အရီတသားကြောင့်နဲ့ကျွန်တော်ကအစကြံရှိတဲ့လိတ်ပေါင်းရာပေါင်းများစွာဟာကျွန်တော်ကကျွန်တော်ဥကံကိုစတင်ဖြစ်လိုက်တာနဲ့သူတို့အားလုံးသူတို့ဥကံကိုသူတို့ဖျက်ပြကြပါလိမ့်မယ်တဲ့အရီလိုပြောဆိုပြီးတဲ့နောက်လိတ်ရာပေါင်းများစွာကိုဥဆောင်လာသူလိတ်ခေါင်းဆောင်ကတသားတို့ချောင်းနဲ့သူ့ရဲ့ဥကံကိုဖျက်တဲ့ဟန်ပြလိုက်တယ်အရီနာဥကံတိခင်နဲ့ပြတ်သွားတဲ့အတွင်ပေါ်လာပြီးဘို့အတွက်ဥကံကိုအခွန်တွင်းကိုဖြိုးခွနဲ့ဖျက်ခနဲ့ထဲ့သွင်းပုံကွယ်လိုက်တာပေါ့မွေရီကလည်းဟာလေတွေလေတွေသူတို့ကိုစီကိုစီယူဆောင်လာတဲ့တသားကြောင့်နေနဲ့သူတို့ခေါင်းကိုသူတို့ဖျက်လိုက်ကြတယ်။သူတို့ကိုစီခေါင်းတွေမရှိကြတော့ဘူး။ခေါင်းတွေပြတ်ထွက်ကုန်ကြပြီလို့ဆိုပြီးအံ့ဩစွာနဲ့အော်ဟစ်လိုက်မိတာပေါ့။တခြားမွေတစ်ကောင်ကလည်းအဲ့ဒီလိုသူတို့ခေါင်းကိုသူတို့ကိုယ်တိုင်ကိုကြဖျက်နိုင်ကြလို့သူတို့လေတွေကြီးကြီးတဲတဲတန်ဆွမ်းနေကြတာကြီးပဲလို့ဖြည့်ဆွဲပြောတယ်။မွေရာပေါင်းများစွာကိုဥဆောင်စုစည်းပြီးတော့ညာဦးပိုင်းမှာတောင်ချင်ရင်ကိုခေါ်လာတဲ့မွေခေါင်းဆောင်ကငါဘာမှထက်လောင်းမပြောချင်တော့ဘူး။လိတ်တွေပါကြောင့်ငါတို့မွေတွေထက်ပိုပြီးတန်ဆွမ်းနေကြတယ်လေ။သူတို့တွေဘလို့ပြုမှုကြတယ်လဲ။အဲ့ဒါမင်းတို့တွေရဲ့မျက်မြင်ပဲ။ကိုတွေ့ပဲတဲ့။လိတ်အတီးတီတို့ကလည်းသူတို့ရဲ့ဥကောင်ကိုသူတို့ဘာသာသူတို့တစ်သားကြောင့်နဲ့ပိုင်းပြဟန်ပြလိုက်တယ်။ပြီးတော့ဥကောင်ကိုအခွန်အတွင်းကိုချက်ချင်းပဲငုံရှုထည့်သွင်းလိုက်တာပေါ့။အဲ့ဒီလိုဖြစ်ရက်ကိုတွေ့မြင်လိုက်ရတဲ့မွေခေါင်းဆောင်ကကဲမွေရဲ့ပေါင်းတို့ရေလေတွေအားလုံးတန်ဆွမ်းကြတာဘာအကြောင်းကြောင့်လဲဆိုတာမင်းတို့တွေမျက်မြင်တွေ့ကြပြီမဟုတ်လားလေတွေအားလုံးတို့ရဲ့ဥကောင်ကိုတို့တစ်သားကြောင့်နဲ့ရိုက်ကြတယ်ဖျက်လိုက်ကြတယ်တို့တွေရဲ့ဥကောင်တွေကိုစီကွန်ကမရှိကြတော့ဘူးမြင်ကြပြီမဟုတ်လားမင်းတို့မွေတွေအားလုံးလေတွေလိုတန်ဆွမ်းကျင်ကြတယ်မဟုတ်လားလို့ကောက်ခါငင်ကမေးလိုက်တယ်မွေတွေကလည်းတန်ဆွမ်းကျင်ပါတယ်လေတွေလိုတန်ဆွမ်းကျင်ပါတယ်တန်ဆွမ်းအောင်လုပ်ပေးပါစသဖြင့်အတန်ပလန်တွေရာပေါင်းများစွာထွက်ပေါ်လာတယ်တောင်ချီမှာပဲပဲ့တင်ထပ်ပြီးတော့တိတ်ဆိတ်နေတဲ့ညတော်မှာအတန်တွေစုညံသွားတာပေါ့လိတ်တွေကိုဥဆောင်လာတဲ့သူကလိတ်တွေလိုမွေးရလဲတန်ဆွမ်းစီရမယ်လို့ရဲတင်စွာနဲ့အာမခံလိုက်တယ်လိတ်တွေလိုတန်ဆွမ်းခြင်းနဲ့ဆိုရင်တော့လိတ်တွေသူတို့ဥကောင်ကိုဖြစ်တယ်လို့မင်းနဲ့မွေးရလဲမင်းတို့ဥကောင်ကိုဖျက်ရမှာပဲတဲ့ဒီတော့မွေးရပေါင်းများစွာကလည်းလိတ်တွေကြောနေတာကိုမခံချင်ဘူးလို့ဆိုပြီးမခံချင်မခံတာနဲ့ပြောတယ်လိတ်တွေလိုတန်မာခြင်းနဲ့ဒါမှသူတို့ကိုကြောနေမယ်မြေတစင်းရဲ့ဒေတာမှာကိုရုမွေတွေကမွေပရင်ထွက်ပေါ်လာမှာထိုအခါမွေအမျိုးသားအပေါင်းတို့ကသူတို့ရဲ့ဥကောင်ကိုဖျက်ဖို့အတွက်ဝင်မလို့တော့ပါဘူးနောက်တနေ့မှာတော့မွေကောင်းဆောင်ဟာလိတ်ကောင်းဆောင်ကိုကြီးကိုရောက်ရှိလာပြီး
ကျွန်တော်ဘတ်တော်သားမွေးတွေကသူတို့ရဲ့ဥကောင်းကိုသူတို့တန်မာလာရင်ပြီးရောအဖြစ်ခံဖို့ဝင်းမလေးကြတဲ့သူတွေကြီးပါပဲလို့ပြောတယ်။ပြီးတော့ဒါပေမဲ့ကျွန်တော်တို့မွေးတွေမှာအခက်အခဲဖြစ်နေတာကတော့တဲ့ဆက်လက်ပြီးညီတော်ပြောဆိုလိုက်တာပေါ့။ခင်ဗျားတို့လေးတွေကခြေထောက်ရှိကြတယ်။ခြေထောက်နဲ့ထင်းချောင်းတွေကိုတည်ဆောက်နိုင်တယ်။ကိုဝီဥကောင်းကိုကိုဖျက်လိုက်ကြတယ်။ကျွန်တော်တို့မွေးတွေခ
Charaune, the dajang goma de sound I know, boom mong lay loo, pure light day. Lay gowns on kitu gale, say my gown, eh, honey, Evia, a low one is ya gong mare, mong will loo pure light apple. The kelumia, mong middle the tree, tenoro loco ugango piana mezoin, tenoro lay drillo, than nansan pila jama, a tea tabe loo, tenota carta cab your gay barade. Mui gale, ho barade, tenota bob barade. Janoruga, Camiaro Ladrigo, Miu Mamma Hoda. Camiaro Ladriga, Janoro Muribo, Nale Baby, Bowing Gunny Bema, Janoro Danza Laza Mabalu, Wing Camio Pio Lady. Legale, Mati Hans Ami, Balo Nale Gunny Bia Male Mamu Lumirabo. The Gay the Gay, Mui Amyabaga, Torugo, Shenaiza, Bagoma, Diga Piazu Bia Melesura, Layesa Mibari. Muigale, Ticha, Didi a Gunny Mumaho Babu Mangle. Kamiaro Ladriga Tarashime, Kamiaro Shoutine, the town Nico Gozi Gozi, there you lag a beba. Bido, Janoro Mure Ugango, two yai beja babia, Gunny beja bade. Lame ya gongs on ne, and the winds in Mashiya Ladrigale. Ha, Gunny beya marble, Gunny beya marble, loo, lilies on a biolare. Dilo ne, Ladrine Mure, made a say a bayan pee, be so dark abbey. Ladriga, Mure jamma, the body new mumaya bepinia. Lay ya bang yazaga, we ya bang yazago, the county in the county, the dado chowne ugango, two yay like day. We a bang no lay, lay do ye two yay mugo, easy one they can you like day. We re alo, this on the darabo. Lame ya ye gongs on ha, me doesn't ye bang yin pila gay. Na una pet, do nine gun ha, shame ya mui, shame ya neka, a tame ye de shang charago, ham a beer, easy dinis one day, a tango say she's what she need a, and name can yade, shame ya in bed a puegale, she's a mebe. And then can yare baga, say Amashobe. Below me don't be until nature yashi lana me nita go, Jan Sabi, a queen gong a nita gong bola gaye. So be do, she need a day. A tay that a bien niza, mimido go nain hare baye, ane mugu, lila lia she niame. Bees on neka, and then can yare baga, send it a dane, don't be a nice a me if you day. A diga garo, say them a jazz in ye babo gue. A good in Sabi Magaro, Mui, Mui Bane, Joja, sorry, Bumi Live, Pibarishi. Oh, she yonga, the OG the Kurama, now me need a benchy, eh? Eri now me dee take Yamaro, Joja Nedriha, a type where we don't need time Jarabo. The Benji ye ching in Maro, about she be, Eri about him, ma, Mui Nadi the Gong need time gay. Nissin the time, Babe. Eri Muijiha, Joja Naklerigo, GB Malangi, Sata Bilishi, eh? Dia dua chao, Joja Hadri ha, same a chammy bashini jarabo. The roo and nene, palo yamale suragole, mati jabu. The nero, Joja had oji to come ha, do ye dang eggly piaso noire a dread, she gang at the kubina manabi, alone, when is one eh, oji ni shari. Erago, she gane mani eh, canana ganga me no. Uli, dine, pago mia same a chamadane, shani yarale. Papi Lumia, Muni Yara Lay, Lu, or Hippie or me like day. Joja and Ozi Gale, see ya, Jano Palo Yamale. Young me to yin mani, ye, mui the conga, Jano ye caligo sabi like be. Gaja, Dima laving only me abo. Jano go goony be by own bia, Lupi Shari. Canangale, hobby, Jano sinna baby. A jenna game at a dimwigo pambiro, tapi yame. A little bureau. Piang Ozi Gale, gong mabi. Tabi me, Timuigo, Palomia Paya Male. Duga, gouted the Rawano. Pansibo a dog canyon lame. Duga, do dame lango, a mien and trocade. Do ye drin in mabe, bony la miare, lupio biarabo. Canang ale, ho barre. Camiago ramatanae, do miago da canya ma bore. Piang ojigale, tabaro, tonoro bolo ya male, lumire. Cananga, nata, tonopio biame. Digane, they may wait in the yama, mui ba da gong shire. Do need a drink up, hold the pinny nama. Mui basura, come ya di dem hola. Mui along ye yen duwe. Duga, mui go mi nane, double josa lame.
ကျွန်တော်တို့ကအဲ့ဒီမွေပါအနေနဲ့ခမည်းရဲ့ရန်သူမွေကြီးကိုတက်ပြအောင်စူးစမ်းရမယ်လို့ပြောပြတယ်။ပြိုင်အိုကြီးကလည်းဟုတ်ပြီဟုတ်ပြီဒါကောင်းတယ်။ဒါပေမဲ့ကျွန်တော်တို့ဘယ်လိုလုပ်ရမှာလဲလို့မေးရင်ခဏငါကလည်းအဲ့ဒါကတိတ်လွယ်ပါတယ်ဗျာခမည်းတည်ပါတယ်မွေပါဆိုတာငါ့ကိုကြိုက်တယ်လေဒါပေမဲ့သူကိုယ်တိုင်ရည်တဲ့စင်မီမဖန်နိုင်ဘူးသူအတွက်ခမည်းကငါဖန်ပေးရမယ်လေး
ောင်းတဲ့နေရည်နေရာမှာချထားပုံနောက်ဆုံးတကောင်ကိုတော့မွေနေတဲ့တွင်ပဝါမှာချထားလိုက်မွေပါကပထမငါးကိုတွေ့မယ်သူပြေးပြီးစားလိမ့်မယ်နောက်ဒုတိယငါပြီးတော့တတိယငါစသဖြင့်တွေ့လိမ့်မယ်နောက်ဆုံးတော့မွေနေတဲ့တွင်ပောင်နာကငါးကိုတွေ့ပြီးစားလိမ့်မယ်စားပြီးရဲ့အခါမွေအနှံ့ကိုရလိမ့်မယ်မွေရဲ့အနှံ့ကိုရတော့အဲ့ဒီမွေကိုတတ်ချင်လိမ့်မယ်မွေတွင်းနဲ့ဝင်သွားတဲ့အခါမှာမွေကိုတွေ့ပြီးမွေပါနဲ့မွေတိုက်ခိုက်ကြလိမ့်မယ်။အဲဒီလိုနဲ့ပဲခမားရဲ့ရန်သူနှီးကုန်းချုပ်သွားမှာပေါ့လို့ရှင်းပြတယ်။ဂျိုးကြောင့်ငှက်အိုကြီးကလည်းဒါကောင်းတဲ့အကြံပဲ။ဒီအတိုင်းကျွန်တော်လုပ်မယ်လို့ပြောလိုက်တယ်။အဲဒီနာဂျိုးကြောင့်ငှက်ဟာငါးချကောင်လောက်ဖမ်းလိုက်တယ်။ပထမတကောင်ကိုမွေပါတွင်းနဲ့အနီးဆုံးနေရာမှာချလိုက်တယ်။ဒုတိယကောင်ကိုတော့မွေပါတွင်းနဲ့ပိုပြီးနီးလာတဲ့နေရာမှာချထားလိုက်တယ်။တတိယအကောင်ကတော့ပိုပြီးနီးရနေရပေါ့ဒီလိုနဲ့ချထားလိုက်တာနောက်ဆုံးတကောင်ကိုတော့မွေရင်းနှခမ်းဝါမှာချထားလိုက်တယ်မွေပါကသူ့ရဲ့တွင်းထဲကထွက်လာတော့ပထမငါးကိုတွေ့ပြီးတော့စားလိုက်တာပေါ့နောက်တော့ဒုတိယငါးနဲ့တတိယငါးကိုတွေ့ပြန်နေဒီလိုနဲ့ငါးတွေကိုစားလာလိုက်တာမွေရင်းနှာကိုရောက်သွားပါလေရောအဲဒီနာမွေပါဟာမွေရဲ့အနံ့ကိုရသွားတယ်သူဟာတွင်းထဲကိုဝင်သွားပြီးမွေနဲ့တိုက်ခတ်ရောနောက်ဆုံးတော့မွေပါနိုင်သွားပါတယ်အချိန်အနည်းငယ်အကြာမှာမွေပါထွက်လာတဲ့အခါမှာတော့တည်ဆုံးနေပြီဖြစ်တဲ့မွေကိုပါထုတ်ယူလာတာပေါ့ဂျိုးကြောင့်ငှက်တွေလည်းအကျဉ်းနာခင်းမဲ့တဲ့မွေကြီးတည်ဆုံးသွားတဲ့အတွက်အပျော်ကြီးပျော်နေကြတယ်ဒါပေမဲ့မွေပါဟာသူ့စားဖို့ငါမတွေ့တော့တဲ့အတွက်ဒေါသထွက်လာတယ်တနေ့တော့ညောင်မင်းကြီးရဲ့ချင်းရင်းကိုမွေပါရောက်လာတဲ့အခါဂျိုးကြောင့်ငှက်တွေရဲ့အတန်ကိုကြားလိုက်မိတယ်ဒေါသထွက်နေတဲ့မွေပါဟာတစ်ပင်မော်ကိုတက်ပြီးတကောင်မီးတကောင်စားတော့ပါလေရောမွေစားပြီးလို့ကြံတဲ့ဂျိုးကြမှန်သမျှမွေပါရဲ့လက်ချက်နဲ့အသက်ဆုံးရှုံးရတော့တာပဲနောက်ဆုံးရန်သူကပထမရန်သူထက်ပိုပြီးတော့ဆိုးရွားသွားတာပေါ့ကွယ်အခုတင်ဆက်ပေးမှာကတော့ကြံတန်တော်စကားမဆိုအပ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဆေးလွန်လေးပြီးတဲ့အခါကခန္ဓာရတိုင်းတက္ကသိုလ်ပြီး၌ခန္ဓာရမင်းထိနှံစံမင်းပြုခဲ့တယ်ထိုခန္ဓာရမင်းလက်ထက်တွင်ဖျားလောင်းသည့်နွားမျိုးဖြစ်ခဲ့တယ်နွားကလေးဘဝမှာပဲပုံနာတယောက်ဟာနွားလူသက်တော်ဒါရီကာတို့ထံကရပြီးနွားကလေးရဲ့နာမည်ကိုနန္ဒဝိတာလာလို့မိမဲ့ပြီးတာသမီကဲ့သို့တာအယားထားချင်းမြေနိုရာကြောင့်စားပွဲရာရာခုထမင်းအစာရှိတီတို့ကိုပေး၍ကျွေးမွေးခဲ့လေတယ်။နန္ဒဝိတာလာနွားကလေးအရွယ်ရောက်လို့ကြီးပြင်းလာတဲ့အခါပုံနာဟာကျွေးမွေးရတာကိုညှို့ညင်လာတာပေါ့။ထိုအခါနန္ဒဝိတာလာကဤပုံနာသည်ငါ့ကိုကျွေးမွေး၏အလုံးစုံသောဇဗူဒိတ်၌ငါနှင့်တကားထတ်တူမြသောတဘာသောနွားမိသည်မရှိငါသည်မိမိဤအားကိုပြုသောဤပုံနာအားမွေကျေးဇူးစကားမှကောင်း၏လို့အကြံရလေတယ်တနေ့သောအခါမှာတော့နန္ဒဝိတာလာကပုံနာကိုအိုပုံနာဂောဝိတကထံတထေးထံသွားပြီးချင်းကကငါဤဦးနွားနန္ဒဝိတာလာသည်တစက်တီးဖွဲ့ထားသောနွားလေးတရာကိုလိမ့်အောင်ဆွဲ၌ဤလို့ပြောဆိုပြီးတထေးနှင့်အသက်ပြငွေတထောင်အလောင်းစားခြင်းကိုပြုလုပ်လို့လူဆိုလေတဲ့ပုံနာလေမိမိဤနွားနန္ဒဝိတာလာပြောဆိုစီခိုင်းတာကြောင့်ဂောဝိတကတထေးထံကိုသွားခဲ့တထေးနှင့်တွေ့တဲ့အခါဤခန္ဓာရတိုင်းမျိုး၌ဘယ်သူဤနွားသည်ခွန်အားနေပြီးဆုံးသည်လို့မေးမြန်းလေတဲ့ထို့သောမေးမြန်းရာပုံနာအားဂောဝိတကတထေးကဤသို့သောနွားသည်အဘယ်မှာရှိနေ၏လို့ပြန်မေးလေတဲ့ပုံနာကငါအိမ်၌ရှိ၏လို့ဆိုတာပေါ့ကောဝေတကတတိကတင်းနေကအသက်ပြငွေတထောင်ဖြင့်လောင်ချင်းကိုပြုလို့လို့ဆိုလေတယ်။ပုံနာလည်းကောင်းပြီလို့ဆိုပြီးအသက်ပြငွေတထောင်နဲ့လောင်လေတာပေါ့။တို့အခါပုံနာသည်လှဲတရာကပြီးလှဲပေါ်ရင်တဲကြောက်စရိတ်ခဲတို့အပြည့်တင်နေ။ထို့သောတင်ပြီးတဲ့အခါနန္ဒဝိတာလာကိုရေချိုး၍ကိုပေါ်မှာနန့်တာလူထားတဲ့လဝါချင်းရာကိုပေးတယ်။လဲ၌ပန်းကုံဆို၍ရှေးဥစွာလဲဥ၌နန္ဒဝိတာလာနွားတကောင်နဲ့ကား၏။ထိုသို့ကပီးပုံနာသည်လဲဦးနိုင်ထိုင်ပြီးနွားရိုက်သောတပြားနှင့်နှင်တန်ကိုမြောက်ကကောက်ကျစ်သောနွားသွားလောကောက်ကျစ်သောနွားဝင်ကိုဆောင်လောလို့ဆိုပြီးလဲကိုဆွဲစီတာပေါ့
龙拿的偷偷高级多拿胡表说的这个个能拿味道那个俺们高级的个俺个高级的胡这个表一所以谁个什么多少呗千里将我们留下呗你给嘞而一路没有能拿味道那个带着水的电脑的来的压过没说呗你那张高位的个的铁的蹦拿啊带拿空啊几年月来的压没说那些啊啊啊代表我的汤药里所以我也代表的汤比来压着嘞老姐兄弟难道为大拉勒哪个勒看的出比应该变到有了不应该要到谁变卡哎呀人来勒了你给勒图个卡难道为大拉的这啥也嘛应该变拉勒卡所以今年内设比勒了你的蹦拿个面比你个亲个卡哦蹦拿啊别将你的你路面面里勒蹦拿个勒难道为大拉个啊代表的汤兄弟个我不嘛一表了按你路变勒表家了不图个卡难道为大拉个哦蹦拿我的一面老多高老板龙被爱奶奶的卡他从这苦多亏不得无是吧的了切片年年不多他从这苦多欧沙比西嘞是吧的了不刚木哎呀路奶送不着经济经验路嘞是的了路蹦拿阿米里嘞蹦拿个嘞吃的不是比路苏拉不难道为大拉个图个都不是吧了呀我啊非常高级的胡多的卡过表示比你一一别的一定蹦拿一一别的我一别不是这个各位的家的提升大姐的提你的话我也代表那汤多片两节表姐用了我告诉到我过得到告诉的胡多的卡片我表了所以表示了呢不拿了各位的家的提你那的人特别让他比了大波这的人马后不拿哈我也代表那汤两节表姐的提高了两节为那汤两步的波度了地道不拿来谁你一代来的亚马带将水都过一遍地米南南为大拉过的杀生啊谁有抓来无奈台米交工过来玩的不得卡刚到暖多巴了刚到暖为我上马路路表说比来过毛利的南南为大拉来这带将水一遍地拿来的亚过这红地水多利的土豆空啊一遍的为一遍地拿来的亚到来路过酸你阿西亚家各位的家的提来蹦拿过两只熊皮我也代表那当过蹦拿阿比来亚巴罗的这把都如果来蹦拿阿欧萨如果比较的真正多的家过没说你啰嗦比那那位大拉记住呢蹦拿来千大大巴罗的这鬼蹦面里家罗的你阿妈呗比上大巴比些那些比较的比较的阿罗明个拉西多你也没有过半塞南家巴这些